K-pop king သို့မဟုတ် idol of idol လို့ထင်စားကြတဲ့ခိုင်ရဲ့အမှုပညာလမ်းကြောင်းပရိသတ်များအားလုံးပဲမင်္ဂလာပါရှင်။ Asia Star News Page ကနေပြီးပြန်လည်ကြိုဆိုလိုက်ပါရစေ။ကမ္ဘာကျော် K-pop အဖွဲ့ဖြစ်တဲ့ ASO တော့မသိရတဲ့သူမရှိတော့ပါဘူး။ပရိသတ်တွေက ASO ကို K-pop King လို့လည်းတင်စားခေါ်ဝေါ်ကြပါရစေ။ ASO အဖွဲ့က K-pop Third Generation အဖွဲ့တွေထဲမှာအောင်မြင်ဆုံးအဖွဲ့လို့လည်းပြောလို့ရပါရစေ။2014ခုနှစ်မှာ2018ခုနှစ်အထိ Korea Power Celebrity စီးရင်မှာထိပ်ဆုံး5ဦးမှာပါဝင်တဲ့အဖွဲ့ကမီဒီယာအမျိုးမျိုးက King's of K-pop နဲ့ Biggest Boy Band inဝေါ်လို့သတ်မှတ်ထားကြတာလည်းဖြစ်ပါတယ်။ ASO K နဲ့ ASO M တို့က2012ခုနှစ် April 10ရက်မှာမမသချင်းနဲ့ပွဲဥထွက်ခဲ့ပြီးတော့ April 9မှာ EP Album မမထွက်ရှိခဲ့ပါတယ်။ ASO K ကဂီတအစီအစဉ်ဖြစ်တဲ့ The Music Trend မှာပါဝင်ဖျော်ဖြေခဲ့တယ်လို့အရင်နေ့မှာပဲ ASO M ကလည်း Sanjan မှာကျင်းပတဲ့ Top Chinese Music Award မှာပါဝင်ဖျော်ဖြေပြီးတော့ Album ကိုအသီးသီးအရောင်းမြင့်တင်ခဲ့ကြပါတယ်။ ASO ရဲ့ Korea Version Album ကထောင်ကိုရီးယားရဲ့Gaon Elven Chart မှာနံပါတ်1နဲ့ Billboard World Elven Chart မှာနံပါတ်8ရယူနိုင်ခဲ့တယ်လို့တရုတ် version Elven ကလည်းတရုတ် Sinar Elven Chart မှာနံပါတ်1နဲ့တခြား music streaming platform တွေမှာနံပါတ်1ရယူနိုင်ခဲ့ပါတယ်။ဝေယူတမတိုင်ခင် ASO က What is Love နဲ့ History the Chain တွေကိုထုတ်လွှင့်ခဲ့ပြီးတော့၎င်းတို့ကလည်း Gaon Digital Chart မှာနံပါတ်88နဲ့68အသီးသီးနဲ့ရပ်တည်နိုင်ခဲ့တယ်လို့ Sinar Music Chart မှာလည်းနံပါတ်6နဲ့ရပ်တည်နိုင်ခဲ့ပါတယ်။ ASO က Best New Asian Group 2 ကို2012 Mnet Asian Music Award မှာ၎င်းပြီးတော့ Newcomer Award 2ကို Golden Disc Award မှာ၎င်းရရှိခဲ့ပါတယ်။ Single Song ဖြစ်တဲ့ Grow နဲ့အတူဖြန့်ချိခဲ့တဲ့ ASO ရဲ့ပထမဆုံး Elven Sozo 2013ကအချက်ရည်တသန်းကျော်ရောင်းချခဲ့ရပြီးတော့စီးပွားရေးအရလည်းအလွန်အောင်မြင်ခဲ့တဲ့ Elven ဖြစ်ခဲ့ပါတယ်။အဲလိုအောင်မြင်မှုကနှစ်ပေါင်း12နှစ်အတွင်းမှပြန်လည်ရရှိတဲ့ပထမဆုံးသော Korea K-pop အဖွဲ့ဖြစ်ပါတယ်။ASO members ဖြစ်တဲ့ခိုင်ကိုတော့1994ခုနှစ်ဇန်နဝါရီလ14ရက်မှာမွေးဖွားခဲ့ပြီးတော့ ASO အဖွဲ့မှာအဓိကထံစတစ်ယောက်လည်းဖြစ်ပါတယ်။နာမည်အရင်းမှာ Kim Jong Jin ဖြစ်ပြီးတော့မွေးခြင်းအမတစ်ယောက်ရှိပါတယ်။ခိုင်က idol မဖြစ်ခင်အကနဲ့ဘဝကိုစားခဲ့ရလို့ဆိုရမယ်။ဖခင်ဖြစ်သူကခိုင်ငယ်ငယ်လေးကအကြောင်းအပြင်အကကလပ်တစ်ခုမှလေးလာစီခဲ့တာပါ။အဲဒီမှာခိုင်ရဲ့ပါရမီကိုစားသိခဲ့ရပြီးတော့သူဟာငယ်စဉ်က Jazz အကောက်အလွန်နဲ့တက်ခဲ့သူဖြစ်ပါတယ်။ခိုင်ကအခတန်းတန်းကို grade 2မှာတင်စတက်ခဲ့ပြီးတော့ grade 4မှာ nutcracker ကိုမြင်တွေ့ရပြီးတဲ့နောက်မှာတော့သူဟာပရိသတ်အများကြီးအားပေးနေတဲ့စင်ပေါ်မှာကပြကျင်နေဆိုတာကိုသဘောပေါက်လာခဲ့တာပါခိုင်က bullet အကကိုစတင်သင်ယူခဲ့တာဖြစ်ပြီးတော့ shinwa အဖွဲ့ကိုသဘောကျပြီး idol ဖြစ်ဖို့ရွေးချယ်ခဲ့တာဖြစ်ပါတယ်ဒါကြောင့် grade 6တက်နေတုန်းမှာခိုင်တယောက် SM audition ဝင်ပြိုင်ခဲ့တာဖြစ်ပါတယ်ခိုင်ကသူ့အနေနဲ့အခုလိုအေးဆိုးအဖွဲဝင်ဖြစ်လာတာကဖခင်ဖြစ်သူကြောင့်ဖြစ်တယ်လို့ Knowing Bros ရာသဆောင်လင်းအစီအစဉ်မှာပြောခဲ့ပူပါတယ်။ခိုင်ကအဲ့ဒီတုန်းက SM Audition ကိုအောင်ရင်ကျွန်တော်ကို Nintendo ဂိမ်းဆက်ဝယ်ပေးမယ်လို့အဖေကတိပေးခဲ့ပါတယ်။ကျွန်တော်လည်းဒီဂိမ်းဆက်ကိုသိလို့ကျနာဆိုတော့ SM Audition ကိုပထမဆုံးနေရာရှင်ပြိုင်ခဲ့ပါတယ်လို့ပြောဆိုခဲ့ပါတယ်။ဒါပေမဲ့ခိုင်တယောက်ကံမကောင်းခဲ့ပါဘူး။ SM ကသူ့ကိုကြိုက်ပေမဲ့အသက်ငယ်လွန်းသေးရဆိုတဲ့အချက်နဲ့ပယ်ချခဲ့ပြီးတော့မင်းဆိုတော့တကယ်ဖြစ်ချင်နေဆိုရင်နောက်တစ်နှစ်နှစ်နှစ်အတွင်းမှာငါတို့စီကိုပြန်လာခဲ့กว่าဆိုတာပြောပြီးတော့ညင်းပယ်ခဲ့တာပါအဲဒီလိုညင်းပယ်ခံလိုက်ရတာခိုင်ရဲ့အစိုးရဖြစ်ချင်စိတ်ကိုစွာပေးတယ်လို့ဖြစ်သွားပြီးတော့အဲဒီကလေးကလမ်းဘေးအကနဲ့အစင်မြင့်အကပညာတွေကိုခိုင်တယောက်အစွမ်းကုန်လေ့လာခဲ့ပါတော့တယ်စူးစမ်းသူအတွက်နေရာတနေရာရှိစမြဲဆိုတဲ့အတိုင်းခိုင်က2009ခုနှစ် grade 8ကိုရောက်တဲ့အချိန်မှာတော့ SM နဲ့စာချုပ်ချုပ်ဆိုနိုင်ခဲ့ပါတယ်အဲဒီတုန်းကကျင်းပတဲ့စေချိန်မောက်ဖြစ်ကျင်းပတဲ့ SM audition မှာခိုင်ကအကောင်းဆုံးအကသမားဆုနဲ့လူကြိုက်အများဆုံးဆုတွေကိုရရှိခဲ့တာပါခိုင်က SM မှာတနန်းသားအဖြစ်၅နှစ်ကြာလေ့ကျင့်ပြီးတဲ့နောက်မှာတော့အားလုံးသိတဲ့အတိုင်းပဲ ASO အဖွဲ့နဲ့2012ခုနှစ်မှာပွဲထွက်နိုင်ခဲ့ပြီးလက်ရှိအချိန်မှာတော့အောင်မြင်တဲ့ဘဝတစ်ခုကိုရှောင်လန်းနိုင်ခဲ့ပြီပဲဖြစ်ပါတယ်အခုဆိုခိုင်ကိုကမ္ဘာတစ်ဝှမ်းက King of K-pop Idol or Idol လို့ထင်စားကြပြီးတော့ Gucci ရဲ့ Main Global Brand Ambassador အဖြစ်လဲလုပ်ပြီးတော့ Gucci မှာလည်း Ambassador လုပ်တယ်လို့ဇာတ်ကားတွေလည်းရိုက်ကူးထားပြီးလက်ရှိချိန်မှာတော့စစ်မှုထမ်းနေရလဲဖြစ်ပါတယ်။ဗီဒီယိုလေးအဆုံးထိလိုက်ပါကြည့်ရှုပေးတဲ့အတွက်အားလုံးကျေးဇူးတင်ပါတယ်ရှင်။နောက်နေ့ရက်တင်ဆက်မှုတွေမှာပြန်လည်ဆုံတွေ့ကြပါစို့နော်။ Asia Star News Page ကိုတော့ Like and Share လေးနဲ့အားပေးသွားဖို့တောင်းဆိုလိုက်ပါတယ်ရှင်။